Minicorn အားလုံးပဲမြင်ပါပါ Minicorn ဖြစ်ပါတယ်ဒီတစ်ပတ်မှာလည်း MiniRythm ဆိုတဲ့အစီအစဉ်လေးကနေပြီးတော့ပြောင်းလဲချက်ဆိုလိုက်ပါတယ်ဒီမှာတော့ကြည်စီပါဒီမှာတော့ပြတတ်ပါဒီစီစဉ်လေးကဆိုလို့ရှိရင်လက်တလုံးရေပန်းစားနေတဲ့ခြင်းလေးတွေတစ်ခေတ်တစ်ခါရေပန်းစားနေတဲ့ခြင်းလေးတွေကို Minicorn လေးတွေကပြန်လဲပြီးတော့ recommend ပေးပြီးခွင့်ပြုပေးပါမယ်အစီအစဉ်လေးဖြစ်ပါတယ်ပါဝင်မဲ့မျိုးစားလေးတွေကတော့ K-pop, K-drama, OST, international sound လေးမြန်မာ sound လေးတွေပေါ့နော်။ဒါလို့ဒီ sound လေးတွေကိုအလှကျတပုံးစီပြန်ဖွင့်ပြအောင်ပါလား။ဒီဒီဘက်မှာတော့ပြင်ချင်းလေးတွေကိုဖွင့်ပြပေးသွားအောင်လဲဆိုတော့ပြည့်တက်ကြီးပြည့်ချင်းနေချာပြီဟုတ်။အဲဒါဆိုလို့ရှိရင်အစီအစဉ်လေးကိုချိန်ဆမိတော့ပဲအခုမှစတင်ကြအောင်နော်။စကားမဆက်ပြောပြရမယ်ဆိုရင်ဒီနေ့ပြည့်တက်တို့ကြီးကြီးလို့ဝတ်ထားတဲ့အင်းလေးတွေကို sponsor ပေးထားတာကတော့ Smooth Flower ဖြစ်ပါတယ်ရှင်။ဒီတစ်ခါဖွင့်ပြပေးမယ် K-pop song လေးကတော့ NCT ရဲ့ Beautiful ပေါ့နော်အမှန်တမ်းပြောရရင်တော့ NCT မှာအဖွဲ့ငါ23ယောက်ရှိရပါတော့เนาะဒါပြောရမယ်ကိုရီးယားသမိုင်းမှာအများဆုံးအဖွဲ့လို့ပြောလို့ရရပါတော့เนาะဒါပေမဲ့ဒီ Beautiful ထဲမှာကကြတော့22ယောက်ပဲပါလာတယ်ပေါ့နော်ပြီးတော့ဒီ song လေးကိုရှိတာကသူတို့ရဲ့ member တွေဖြစ်တဲ့ Jaehyun ကော Matt ကောပြီးတော့ Johnny Hall ကပြီးတော့ Lyrics အားဖြည့်ပေးရတယ်ပေါ့နော်ဒီကတော့ဒီတခြင်းလေးကိုပေါ့နော်အခုအချိန်မှာတချို့လူငယ်တွေပို့မတီပေးချင်တဲ့တခြင်းလေးတစ်ပုဒ်လည်းဖြစ်တယ်။ဘာလို့လဲဆိုအခုအချိန်မှာအကုန်လုံးကဟိုပြောရမယ်ကိုဖြစ်ချင်တာတွေရည်ရွယ်ချက်တွေနဲ့ဝေးနေတဲ့အချိန်ဆိုတော့ဟိုစိတ်ကကြွားလာရှိရပေါ့နော်ဒီတခြင်းထဲမှာကျတော့ဒီစာသားလေးကမင်းကလည်းမင်းတက်မှုနဲ့ရှိမင်းရှိနေရပေါ့နော်မင်းအခုဘယ်လိုကမလဲမင်းမြုံမှန်းထားတာတွေမရောက်နိုင်မဲ့တချိန်မှာမင်းမြုံမှန်းထားတာတွေကိုရောက်မယ်ပေါ့နော်အဲ့တော့ဟိုကိုဖြစ်ချင်တာတွေဖြစ်လာမှာပါအခုအချိန်မှာအမေရောပါပါနဲ့ဆိုပြီးမိုတီဗေးတာတခြင်းလေးပေါ့နော်အဲ့တော့ဒီတခြင်းလေးကိုနားထောင်ကြည့်ပြခြင်းနဲ့ပေါ့လုံးဝ recommend ပေးပါတယ်အဲ့တော့ message ပြတဲ့ပုံလေးနားထောင်လိုက်ရအောင recommend ပေးခြင်းနဲ့ K-drama OST လေးရတော့ hyae-kyo ရဲ့ Hold My Hand ဆိုတဲ့တခြင်းလေးပဲဖြစ်ပါတယ်။အဲ့တခြင်းလေးရတော့ဗေဇလန်နဲ့ OST လေးလဲဆိုတော့မင်းသမီးစောင်းဟေဖြူနဲ့မင်းသားချန်ကီရောင်တို့တင်ဆောင်ထားတဲ့ Now We Are Breaking Up ဆိုတဲ့တခြင်းလေးတွေရလို့ဖြစ်ပါတယ်။မင်းသမီးစောင်းဟေဖြူတော့ရှုစကြမိတ်ဆက်ပေးစရာလိုမှာမထင်ပါဘူး။အားလုံးပဲဒီမှာပြည့်တဲ့ရင်းနှီးပီးသားလဲ။ On Soul ဆိုတဲ့နာမည်လေးနဲ့ရင်းနှီးပီးသားမင်းသမီးကြီးတခေတ်ကိုထိတိကျနာမည်ကြီးနေလို့ပဲဖြစ်ပါတယ်။အဲ့ဒီမင်းသမီးနဲ့မင်းသားချန်ပီယံပါဆိုလို့ရှိရင်တော့ My Roommate is Kumiho ဆိုတဲ့ဇာတ်လမ်းလေးကနာမည်ရထားတဲ့မင်းသားပေါ့နော်။ဟိုတကယ်ဝါရဲ့မင်းသမီးကြီးနဲ့တက်တက်ဆလို့ပြောလို့ရတဲ့မင်းသားလေးပေါင်ဝံပြုတ်ဆောင်ထားတဲ့အခါမှာအေးယူအခြေဆက်ကိုညှိပါမလား။ပရိသတ်ကြီးရောဒီဇာတ်လမ်းလေးကိုကြည့်ဦးလား။ဒီလီဟိုင်းဒီဆိုထားရဲ့ဟိုမန်ဟန်ဆိုတဲ့တခြင်းလေးရလေတကယ်ကိုအစွေးပုံစံလေးနဲ့တကယ်ကိုရင်ထဲကိုထိနေတဲ့တခြင်းလေးပေါ့နော်။ဒီစီကတော့ဒီတခြင်းလေးကိုနားထောင်ဖို့ဒီဇာတ်လမ်းလေးကိုကြည့်ဖို့ recommend ပေးပါတယ်။ဒီချင်းလေးလည်းထောက်ကြည့်လိုက်ရအောင်နော်ဒီစေစတာ Adele ပေါ့နော်တခြင်းဆွတ်ဆွေးလေးတွေဆိုရင် Adele ကိုသိကြရပါတော့တကယ် feature နဲ့လူတွေဆို Adele တခြင်းကိုနားထောင်တင်တယ်ပေါ့နော်ပြီးတော့အခုဖွင့်ပြပေးမယ့်တခြင်းက Adele ရဲ့ Easy on Me ပေါ့နော်သူက Billboard chart တော်တော်များများမှာလည်းဟာဘယ်ပါမယ် ranking များလာရပေါ့နော်ပြီးတော့ဒီတခြင်းလေးကရှာသေးဦးအေးအေးလေးနဲ့ဟိုဘယ်ပါမယ် feel လို့ကောင်းနေပေါ့နော်ဘယ်လိုပြောရမလဲတခြင်းလေးရဲ့အဓိပ္ပာယ်က
โหเกาหลีอ่ะกูต้ายเช็ดเสร็จลงอาจีอ่ะวะเนาะเช็ดไลค์เปลี่ยนเช็ดไลค์เช็ดไลค์เปลี่ยนเช็ดไลค์เนี่ยสรอกนี่งาบักกูเลยซานาบางาคันซ่าดาต้ามาหนีไปก่อนเนาะโหงาบักกูเลยจีไปยงโซ่แม้เกาหลีอ่ะแล้วตัวชื่อไอ้มาเช็ดไลค์สรอกอะไรโหซาซ่าหลบไปสรอกแล้วคาจ้ะเนาะอะแท้ตู้เยอตันปาวาเนี่ยโหชาดีอุรุเลยเนี่ยสรอกเช่นสรอกก็ได้แหละไล่แหมวะเนาะแล้วทะชินนี่โหน้าถอดปี้จีอ่ะนะThere ain't no gold in this river that I've been washing my hands in forever. I know there is hope in these waters, but I can't bring myself to swim when.ချင်းလေးတည်းရက်ဖြစ်လို့လာရပါပြီဒီတစ်ခါဒီရှိကိုကောင်းလာပေးပြီးတော့ပြန်မပြေးချင်တဲ့ချင်းလေးရတော့အစိုးရရှိုင်းပြီဆိုထားတဲ့မင်းတွက်မှာဆိုတဲ့ချင်းလေးဖြစ်ပါတယ်အစိုးရရှိုင်းရတော့ရခိုင်ရဲ့လူမျိုးဖြစ်ပြီးတော့ပေါ့နော်သူ့ရဲ့အရှိတချင်းနေမှာတော့မြန်မာလိုပဲဖြစ်ဆိုခဲ့တယ်ဒါပေမဲ့ဒီတစ်ခါချင်းလေးတော့သူကခိုင်လူလေးကြောင်းပြီးတော့တပည့်ကြဆူထားတယ်ပေါ့နော်ပြီးခဲ့တဲ့ဒီဇင်ဘာလကနေပြီးတော့စတင်ရှိခဲ့တာပါတချင်းလေးကရခိုင်လူဆိုထားတယ်ဆိုပေမဲ့လည်းအာမြန်မာကြခိုင်းမျိုးတွေရဲ့စကားလေးကတကယ်ကိုချစ်ဖို့ကောင်းတယ်ပေါ့နော်သူရဲ့အတန်မွေးဝဲလေးတွေနဲ့စကားပြောတဲ့အခါမှာလည်းချစ်ဖို့ကောင်းတယ်သူတင်လို့ထားတဲ့အခါမှာလည်းအဲ့ဒီအတိုင်းလည်းကြခိုင်းတဲ့မွေးဝဲလေးတွေဖန်စကားလေးတွေနဲ့အများကိုလာထောက်ဖို့ကောင်းတယ်တချင်းအမျိုးသားလေးရတယ်ဆမ်မာဆောင်လို့ပြောလို့ရမှာဒါမှမဟုတ်ရင်လီလီလီညင်းလေးတွေပေါ့နော်အဲ့လိုမျိုးတွေတိုက်ခတ်လို့တချင်းအမျိုးသားလေးဖြစ်တဲ့ကြောင့်ဒီကြီးရတော့ဒီချင်းလေးကိုအရင်စိုက်တယ်ပေါ့နော်အချင်းချင်းလေးဖြစ်ပြီးတော့အန်ဒီလေးရတယ်အေးအေးလေးနဲ့ညင်းညင်းလေးပေါ့အချင်းညင်းညင်းလေးတွေနားထောင်ရတဲ့စိုက်တဲ့ပုံသက်တွေတော့ဆိုလို့ရှိရင်တော့ဒါတော့အရင်အကောင်းဆုံးချင်းလေးကို comment ပေးချင်ပါတယ်ခင်ဗျဒီချင်းလေးကိုကြည့်ရအောင်ကြည့်ကြအောင်နော်She ride the day round me move so all love you Roma more jail tera tower up from lay Rode shake re sala pray pray your love songs are me She my more dira myolo crown bra အားလုံးလေးကြိုက်ကြမယ်လို့ပြောခဲ့ပါတယ်။အဲ့တော့အစီအစဉ်လေးပဲပြီးဖို့အချိန်ကြာလာပြီပေါ့နော်။စကားမဆက်မြန်မာလူငယ် artist တွေရဲ့ official channel official page တွေမှာတင်ထားတဲ့ video လေးကို streaming လုပ်ပေးခြင်း artist ပို့ပေးကြဖို့လည်းတောင်းဆိုချင်ပါတယ်ရှင်။နောက်တစ်ပတ်ဘလို့ချင်းလေးတွေကိုထပ်ပြီးတော့ဖွင့်ပြပေးပါမယ်ဆိုတာရေခေါင်းဆောင်းသားလေးနဲ့ဒီလိုလေးရဲ့ဒီလိုချိန်လေးမှာတင်ဆက်ပေးကြမယ်နော်။